အခုချိန်ဟာပရိစ္ဆာသမုပ္ပါဒ်တရားနာပြီးတော့နာကတရားနာညာကခန္ဓာလက်နာကြကြရမယ့်ချိန်ဖြစ်တယ်။ခန္ဓာယဓမ္မရိပ်တာရှိခုတို့ဤဘေမဓမ္မရိပ်တာယနေ့သာသနာတော်နှစ်2568ခုနှစ်ကောဇာတက္ကရာ1386ခုနှစ်ဝါကောင်လကွယ်နှစ်ကရတက္ကရာ2024ကိုလာပိုင်း2ရက်ဒလင်းလာ4ရက်နေ့လယ်ပိုင်းအချိန်ရန်ကုန်တိုင်းဒေသကြီးစံကြောင်းမြို့နယ်မူလဥယျာဉ်တိုင်းသာသနာဝေဘုံလခွန်လာယာဓမ္မရိပ်တာရှိခုတို့ဤပေမရိပ်တာကြီးတွင်ဝါတွင်ကာလဥပုံနေ့တိုင်းတရက်ဥပုံတရားစခန်းတရားဝင်တရားအထုတ်ကြကုန်သောယောဂီပေါင်းတို့တော်ကောင်းလို့ကိုပဋိစ္စသမုပ္ပါဒ်သင်္ဍတရားဖြင့်ဟောကြားပေးမှာဖြစ်ပါသည်။တရားတော်ကိုမဟောကြားကြသေးမီမနာကြားကြသေးမီဓမ္မိတော်ဓမ္မရာဇဓမ္မသာမိတရားအလုံးတို့၏ပိုင်းရှင်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုအရဟံဂုဏ်တော်သုံးချက်ဖြင့်ပူဇော်ကြမှာဖြစ်ပါတယ်တစ်ခေါက်တိုင်းပေးတဲ့အခါတစ်ခေါက်စီပြန်လည်ပြီးတော့ပူဇော်ကြအလုံးလိုက်စုအရဟံဒီလေသာညစ်ကြေတို့မှာဘေးစင်တော်မူသောမြတ်စွာဘုရားအရဟံစိတ်ခွဲရာယနိုင်မကောင်းမှုမနာများတို့ကိုကာယကံဝါစီကံမနောကံတို့ဖြင့်ပြုတော်မမူပြောတော်မမူကြံစီတော်မမူသောမြတ်စွာဘုရားရာအထုကိုခံယူတော်မူထိုက်သောမြတ်စွာဘုရားဘေမဓမ္မရေးတာတရားစကားဝင်ကြတဲ့
Yogi Bamdura Gonugu. Please add the mobile denandea, what ya be my pity, the mimid of Yada the low time, beetle. The Adogu, Nayuja. And I believe that the mobile dea, Hoja Najare Suraha, Kanda Chisene good Dibu Bay, Bago Dibu Land. You cannot chisene, degeneres, or in the place at the mobile dea would Nalalo say, eh? Mimido ye Bawama, Lulebido, I take Gala, don't look at it, Johnny Jack, Dibiso Bama Yare Kanda. Diviso Bamma Tello Yeho Nagama Yame Kanda Sovido Dilo John Jodigo Dibo Dread Up Days at the Moba Dia Sura Najaja. And all Lulevido Adigala Lulevido Bagala Lulevido Suraga Pigere Boa Boa di Gubiora, no? Lungede Boa di Gula Lulevido Erago Bagalale Degala. Lulebido de Gala Longa, Pukere Yari, Manamia di, John de Alibe, Mani Ari. Ari, John de Ari, look at a Gajaro, Dibiso Bamboama, Labido Yani Rajaro, Padiale, Jode, Judea. And Judea Manamia di, Balulu Yara. John Lulari, John de Ago, Pomono, Palilo Bioro, Babiomle, Deisa. The Yare Jodiago Balilo Bioro, Blubio, the Moba, Palaido, Reza, a Jow, a Joe, so do a Jowie, a Jewie, a bigger boy, a good boy, a little Namurema doa, a John Lucero, a good Bayan, Mayadira, la Yavida, Yavida, Kana Banabale, and I'm Reza Duma near Guatema, near Guatema. So like Wenyan Nanyo Dala Yedena Pada Wirana Panabale Ngaba Erikana Ngaba Gada Bisoban Yabida Kana. Erido Yabida Kana Gani Bido Tabido Lume Jaundi Ajalo Tong Agwe Tong Agwega Ajula Jaunga Tong Agwe Jaunlo in Ligwe Mabayame Ligwaga Ajoga Zadi Zara Marana Era Li Agwadi Nam Chilada Nagagala Malile Nam Chilada Zara Gupshima La Naumapshima Eri Naumapshima Ajode Adigo Loni Raga Yakuba no Yaku Suragaro Dineso in La Yakube Hola Dineso in La Yaku Surala Bisop Mano Korabo Dinego Balukol, Bisoba, Manapanzo e Bale, Nagabo, Yamla de Rago Bale, Dinezoe, Dine Lode, Lode, Manamia, Bisoba, Jango di Lubiom, Dine Lode, Lode, Manamia Bale, Ari Bisoba, Jangi, Dine Lolo saying, Hobe, Manapane do the Nagama, Bari Yam, Juri Yam, Dinega, a good Dinezoe, no, Udore Lojare. Dinezo Dilari Saudi Jale, Kudo Lode Dila Saudi Rari, Manamia di Aja Manapanga Sabido, Nambawa di Jube Maga Pale, Jo Harile, Jo Dine Lodaga Manapanga Sabawa says at Bemaga Jo Ero Di Ko Dine Lode, a John Kongeso Yembo, oh, and they can look at a John Alo Tala Dopo, no? Nagu Yabida Pshidavi. Aku yogi do dini lounir e jao, di bawa lounir e jao ni di mana panga sabido, bawa danra sese bimariga bale jodiari le, paliari le. Ena jaro pumono blisa tumo ba begwe ne begwe ku biom le. Kode begwe ne begwe le. Do agwe jao, le agwe jo, do agwe biso ban, le agwe naga, do agwe. Ligue Piso Banga Benaguasida Naguasida, Beguele Beguele Neguaga Bangabale Neguaga Kanangabaga Ju Lule Janga Beguele Donguaga Jula Janga Dongue Jani Lue Ligue Baria Ligue Judia Ligue Judia, Bajo Yara Lelu me, Dongue Jandia Lulu Bob. Don't go a jangara le, but you got Luda le, so Negue Kanaga Luda. Hola, don't a quet, don't go a jiamabo.
no? Gua bela gua je. Oh, dek gua kalau thalai lo dua, oh dek kalau luka ram malu no? Dua bi dua bi bo. Dek sura alon di leli, dek sura jangge bi le. Bi ke jangge bi tu balu kau le. Eh, dek jangge bi tu, gua tu yang ni raga beg gua le. Beg gua le. Nee gua, nee gua dia mah dua yang ni le. Nee gua besok bangga ni biro, lu lu dah gua dua gua. Beg gua le. Jo bi mah gua. Hello. Dong, sorry, ne, dong, le, eri dong yo ba no, dame dake diga jala jaro, le so raga nauma pia ma ba, dua ju guda, dule toa me lam pia lo da, yau me ne a pia lo da, daya bio la da, dake bio a me, lo bio a me so eno, ne ne, dong, ba ne ba le, era go yaku pia se, biso ba ka la, ba le le. Bagaimana bagaimana? Bagaimana bagaimana? Kalau ada ini besok bang, bayar ye jile. Besok bang ni nak aku bayar ye jile. Besok bang aku ye jile. Baca ni besok bang kau ye, nak aku kau mah. Ya aku kau ye, nak kau mah apa? No? Hello, besok bang kau mau ada ni ni, to ni kahana, to kahana kalau macam jauh. Ari ajar lo yang lega, jual sura. Tapi bibi sura ni macam mana? Jual bibi apa ni ni sura ni lega balik ya, apa no? Bagus balik ya. Nah, kanaga ni, lo macam jangga, jual bibi. Nada belisah tu mah agu alu, mana agu sih le? Mana agu ji amel lo? Bagus di le. Nih agu ye. Ni gua dah terbang, ni dong le sura, no, gua le jangan lewat. Ni gua, dong gua, le gua, jadi na? Ni gua, dong gua, le gua. Eh, ini dong mew gua dua jia mana, no? Eh, hobi dia gua kat jangga bintala itu, hola. Eh, ni gua kena, dong gua kena kat lume jau, le gua jang jang ya me jau. Eh, ini dong mew gua, dia antai ni le, ini dong mew gua ni apa be? Kudo lo yen le, eri domyo gu miya mawe. Pahalo lo eri domyo gu miya mawe. Hola. Dikhana ye, lo me jiao ye, ya me jo ye. Hola. Banamyo miya niya. Bahire biyo. Khanda ye, lo me jiao ye, ya me jo ye. Yo jina alo. Khanda ye, lo me jiao ye, ya me jo ye. Kwa ni ne biyo ye? Eri dom yoga dah jadi dah. Eh, aku khan lah bo, dikhan lah bo. Dikhan lah kan ni biro. Aku dini soye, dah lah aku dulu lalu deh. Tila di saudi deh. Dikhan lah be gua leka khan lah lalu dah. Ne gua leka khan lah lalu deh kaca lalu lalu deh gua leka be gua le. Dah dom gua macam jile meso. Eri mal dah lah ubah dah kama bawa. Dah tu dah lah biro dah kan ni. Lalu deh dah ne dah lah kapa le. Tila kapa kapa le. Kami tidak ada gua. Ini dua gua kan ia maka kama bawa bisia zadi. Zadi sura hobe zadi kana ia dua bisura kajal lu zadi, na zadi, jema zadi. Era kan dua le lan no, pa dua le lan le. Kan dua le lan jalo kana ka be gua le ma. Gua cime sura seye. Ne agua kana kan lebiro dua gua. Dana gua tu tidak gua tu lelu deh dua. Le gua ma lu zadi na zadi dia dua le no. Era, agak dong gua mien lah. Eri ma, ni agak leka kana kana lebih do, dong agak leka kano kame bo, aku tu kame me bo, no? Ma kame me le. Aku tu kan sura makan la loye, aku tu, no? Dunia dah dunia bisi gua dah makan lekang. Eri makan lekang, jauh ni loke, doa kama bo bisi azadi karo, ngaye dari sampai dah adur ke, abe lima azadi bo, pas azadi le. Eh, kalau lalu kan aga bego ma, kan aga bego ma, jangga, aku tu lalu jangga, doh aga. Obe abe lima aku jadu ale zadi jadu aga. Kalau ni, doh, le, ni lah. Eh, aga ni sebenarnya dia di kan aga ni lalu ni de, ya bida kan a ni aga. Lalu ni dia jauh dua agu, ya meju le agu. Enam belas macam biar luar aja, mungkin siapa biar dia di perisa dua macam itu, di dalam biar lah. Kalau tinjau saja apa sih dulu, no? Ojih macam soalnya sama ni kalau legu sih, legu tu cukup enak lah le.
တခုဖယ်ထားလိုက်ဆိုတော့သူကလုခဲ့ပြီးတဲ့အကြောင်းကသူကပြီးပြီသူကရနေတာဖြစ်တဲ့အတွက်အဲ့ဒီအကြောင်းကိုဖယ်ထားလိုက်ရင်ဘယ်အွက်ကိုဖယ်ထားလိုက်အတိတ်ဆိုတာကြံခဲ့ပြီတဲ့အတိတ်ဆိုတာပြီးသွားပြီဖြစ်တဲ့အတွက်ပြန်ပြီးတော့သင်္ကန်းစာတစ်ခုပဲယူရရှိတယ်အတိတ်ကိုပြန်တွေးနေရင်တမာတိတွေမရှိဖြစ်နေပဲတဲ့အဲ့တော့အတိတ်လည်းမပြန်နဲ့ပေါ့အတိတ်ကိုပြန်မတွေးနဲ့အရေးကြီးတာကပစ္စုပန်ကိုကြည့်ဆိုတော့နှစ်ကိုကြည့်သုံးကိုကြည့်ဟုတ်ပဲလေးလည်းမကြည့်ပဲနေလို့တော့ရတယ်သို့ပေမဲ့လို့သူကအကျိုးပေးကိုမြင်ခြင်းလို့ကြည့်တာမို့လို့လေးအကွယ်ထက်လိုက်တာမို့လို့နှစ်သုံးလေးရောဟုတ်ပြီနှစ်အကွယ်ကခန္ဓာဘယ်နှပါမှန်ပါဗျာနှစ်အကွယ်ခန္ဓာကလှုပ်တာကဘယ်အကွယ်အကျိုးပေးမှာကမေးပါဗျာ။နှစ်ကွယ်တကခန္ဓာကနေပြီးတော့သုံးအကွယ်မှာလှုပ်တဲ့အကြောင်းမှာကုသိုလ်ကံနေဖြစ်မဲ့ဆိုရင်ကုသိုလ်ကံအကြောင်းကအကျိုးပေးရင်ဘာဇာတိတွေရလူဇာတိနတ်ဇာတိဓမ္မဇာတိအကျိုးပေးမကောင်းဘူးလားမကောင်းပါဘူး။နှစ်ကွယ်တကခန္ဓာကသုံးကွယ်တကလှုပ်တဲ့ကံဒီကုသိုလ်ကံဖြစ်သွားလို့ဘာကံဖြစ်သွားလို့ကုသိုလ်ကံဖြစ်သွားပါဘာဇာတိတွေရတာလဲတခုလည်းပြောမယ်ဆိုသူဂတိဇာတိပေါ့ကောင်းတဲ့ဇာတိပါနော်အခေနှစ်ခွဲတဲ့ကခန္ဓာကနေပြီးတော့သုံးခွဲတဲ့ကအကြောင်းနေမှာအကုသိုလ်ကံဖြစ်မယ်ဆိုရင်ဘာဇာတိတွေရငရေတိဆံပိဋ္ဌာအတုရကေဒုက္ခတိဇာတိပေါ့နော်အဲအဲ့ဒါကဘသူတွေသွားတဲ့လမ်းလို့ပြောမယ်ဆိုဒါပုထုဇဉ်တွေဘသူတွေလဲပုထုဇဉ်တွေကနေတိုင်းအဲ့ဒီဓာပဲကုသိုလ်ဖြစ်တဲ့အခုဒီနေ့ဆိုကုသိုလ်ဖြစ်တာပေါ့အဲဒီနေ့ဆိုဘာဖြစ်လဲဒီနေ့လို့နေမျိုးကိုသိမယ်ဆိုရင်ဘယ်ကိုသွားနိုင်လဲအာသူကတိကိုသွားနိုင်တယ်ဘယ်ကိုသွားနိုင်လဲဘာကြောင့်လဲဆိုသီလစောင့်တည်ထားတယ်လေဒါနတွေလည်းပြုထားတယ်လေဟောမနေ့ဖန်လို့နေမျိုးမှာအိမ်ရောက်တဲ့အခါဆိုရင်ဥပုပ်လည်းမဆောင်ဖြစ်ဘူးကုသိုလ်လည်းမလုပ်ဖြစ်ဘူးဆိုရင်လောဘတွေဒေါသတွေလည်းများသိမယ်ဆိုရင်ဘယ်ရောက်မယ်တင်လဲအဲအလောက်ကြီးတော့မစိုးရဘူးတင်တာပါပဲနော်အဲအဲ့တော့ငရဲပြောလို့မရဘူးလေကြားရင်လည်းကြားသွားပါလေဟုတ်လားဘာကြောင့်လဲဆိုတော့ तू လုံးနေတဲ့အကြောင်းတိုင်း तू အကျိုးပေးကဖြစ်နေမှာလေတော်ပေါက်လားအဲအဲ့ဒါကသူကနှစ်ခွဲတက်ကခန္ဓာကနေပြီးတော့သုံးခွဲတက်ကအကြောင်းလုံးလို့လေးခွဲတက်ကအကျိုးဖြစ်တာအဲ့ဒါကကုသိုလ်လန်းလို့ပြောရမှာပေါ့ဗာလန်းလဲတမျိုးပြောရင်ကံလန်းတမျိုးပြောရင်ဗာလန်းညံလန်းဆိုရင်တော့အဲ့ဒီလိုမသွားဘူးညံလန်းဆိုအဲ့ဒီလိုသွားမလားမသွားဘူးခန္ဓာငါးပါးကဘယ်ခွဲထဲမှာဘယ်ခွဲထဲမှာနေခွဲတဲ့ကခန္ဓာကနေပြီးတော့သူကသုံးခွဲတဲ့ကအကြောင်းကိုမရောက်ခင်မှာညံလန်းကြတော့သူကမက္ခသစ္စာနဲ့အလုံးလုံးမှာလေဘာသစ္စာလုံးလုံးမှာစောစောကကံလုံးကဘာသစ္စာလုံးလုံးလားမုရိယသစ္စာဘာသစ္စာလဲမုရိယသစ္စာအခုသမုရိယသစ္စာမလာခင်မှာသူကဘာသစ္စာလုံးလုံးမှာအဲသူကနှစ်နောက်မှာသူကမက္ခသစ္စာရှိတာ ਉਹ နှစ်နဲ့သုံးချားလဲမှာမက္ခသစ္စာရှိတယ်ဆိုတော့အကယ်၍ညာအလုတ်ကိုလုတ်တဲ့လူဆိုလို့ရှိရင်သူကနှစ်အကွက်နဲ့သုံးအကွက်ကြားထဲမှာမညံကနေပြီးတော့ညံကနေပြီးတော့အလုတ်လုတ်မဲ့ဆိုလို့ရှိရင်ဟိုဘက်သုံးအကွက်မှာရှိတဲ့သမုဒိယသစ္စာကိုသူကပယ်မှာသူကအကြောင်းကိုပယ်မှာအကြောင်းရှိလို့အကျိုးရှိတာနော်အဲ့ဒီအကြောင်းကိုပယ်လိုက်မဲ့ဆိုရင်နောက်ထပ်ဇာတိတို့ဟိုဘက်ဒုက္ခတိဒုက္ခတိဆိုတဲ့အကျိုးပေးတွေလာအောင်မလားနောက်ထပ်အကျိုးပေးကိုမလာခြင်းလို့အကြောင်းကိုပယ်တာဒီမက္ခသစ္စာပဲ။ဘာသစ္စာလဲ။အဲမက္ခသစ္စာကနှစ်အကွက်လက်ကခန္ဓာနောက်ကလိုက်တာနော်။ဘယ်အကွက်?နှစ်အကွက်ပါဗျာ။ခန္ဓာနောက်ကဘာညာလိုက်တာလဲ။မညာလိုက်တာ။မညာဆိုတော့တတိဝရိယတမာတိပညာ။အဲ့ဒီ၅မျိုးနဲ့သူကဒီနှစ်အကွက်လက်ကခန္ဓာကိုကြည့်လိုက်တော့ခန္ဓာကဒုက္ခသစ္စာသိတဲ့ညာကဟောမက္ခသစ္စာလို့လည်းသိသွားရောသူကဒုက္ခသစ္စာကိုမက္ခသစ္စာနဲ့လည်းသိတယ်ရောသုံးခွဲလက်ကသမုဒိယသစ္စာမသိဘူးလားသိပါပါဘုရားအကြောင်းသိတာပေါ့အကြောင်းသိတော့လေးခွဲအနာကလာသေးလားအနာကမရှိတဲ့နေရာလောကဇာတိခန္ဓာမရှိတဲ့နေရာကျတော့နိရောဓသစ္စာမလားအဲ့ဒါကြတော့သူကညံလန်းဖြစ်သွားတယ်ဘာလန်းလဲညံလန်းပါအဲ့တော့ညံလန်းကခန္ဓာရဲ့နောက်ကနေပြီးတော့သမုဒိယသစ္စာကံအလုတ်တွေမလုတ်ခင်ဘာသစ္စာပေါ်လာလဲမက္ခသစ္စာပွားလိုက်တဲ့အတွက်နိရောဓသစ္စာစိုက်တယ်။ဒါတမျိုးနော်။သောသောကကံလန်းကြတော့နှစ်အကွက်ခန္ဓာနောက်ကနေပြီးတော့သမုဒိယသစ္စာကံအလုတ်တွေလုတ်တယ်။အကြောင်းလုတ်တော့လေးအကွက်မှာအကျိုးပေးတွေဖြစ်တယ်။ဟုတ်လား။အဲအဲ့ဒီလိုလန်းကကွာခြားသွားတယ်နော်။မကွာခြားဘူးလား။ကံလန်းနဲ့ဉာဏ်လန်း။ဘာလန်းနဲ့ဘာလန်းလဲ။အဲအဲ့ဒါလေးကိုဘုံဘုံတို့ပရိစ္ဆာသမုပ္ပါမှာကြည့်ကြရအောင်နော်။ပရိစ္ဆသမုပ္ပါဒ်မှာကြည့်လို့ဆိုရင်အဲ့ဒီလမ်းလေးကိုတွေ့လိမ့်မယ်။ဘယ်တော့ပရိစ္ဆသမုပ္ပါဒ်ကိုပြန်ပြောမယ်။ပရိစ္ဆသမုပ္ပါဒ်ဆိုတာအကြောင်းကြောင့်ဘာဖြစ်တာလဲ
ပဋိစ္စဆိုတာအကြောင်းသမုပ္ပါဒ်ဆိုတာပဋိစ္စသမုပ္ပါဒ်အကြောင်းဘယ်လားဆို1ခွဲကအကြောင်း2ခွဲက3ခွဲကအကြောင်း4ခွဲကအဲ့ဒီမှာအခွဲရဲ့ဒီမှာမြားလေးတွေရှိတယ်နော်ဒီမှာ1ဆိုရင်ဟိုဘက်ကိုသွား2 2ဆိုရင်ဒီဘက်ကိုသွား3 3ဆိုရင်ဒီဘက်သွား4အဲအဲ့လိုမျိုးအကွက်ကလေးတွေပြထားတယ်အဲ့တော့အကွက်က4ခွက်မှာအကြောင်းအကျိုးအကြောင်းအကျိုးဒါအကြောင်းတရားသည်ပဋိစ္စာအကျိုးတရားသည်သမုပ္ပါဒ်3ခွက်အကြောင်းတရားသည်ပဋိစ္စာ4ခွက်အကျိုးတရားသည်သမုပ္ပါဒ်ပဋိစ္စာသမုပ္ပါဒ်အကြောင်းအကျိုးအကြောင်းကြောင့်ဘာဖြစ်တာအဲ့ဒါကိုဘာတရားလို့ခေါ်လဲအဲ့တော့တဲ့အခွက်ကလည်းဒီမှာလွန်လေပြီးတော့အကြောင်းပြီးခဲ့တဲ့ဘဝကအကြောင်းပေါ့လွန်လေပြီးတော့ဘဝကအကြောင်းလေးလုခဲ့လို့ယခုအကျိုးတရားဆိုတော့ဝိညာဉ်နာယောတလာယနာဖတ်တာဝေဒနာဆိုတော့အခုတို့ထိုင်နေတဲ့ခန္ဓာပေါ့တို့ထိုင်နေတဲ့ခန္ဓာဒီဘယ်အခွက်ထဲမှာလဲဘာတွေလဲပြောကြည့်လိုက်ဝိညာဉ်နာယောတလာယနာဖတ်တာဝေဒနာချုံရင်ယုံနဲ့နာချုံရင်ဘာနဲ့ပါအဲ့ဒီယုံနံကအကျိုးတရားယုံနံကဘာလဲအကျိုးတရားအကျိုးတရားဒီအကြောင်းကြောင့်ဖြစ်တယ်အဲ့ဒီအကြောင်းတရားဒီလွန်လေပြီးတော့အဓိကလာဘုအကျိုးတရားဒီယခုဖြစ်စေပြစ္ဆုတ်ပံကာလဆိုတော့အခုယောဂီတို့ထိုင်နေတဲ့ခန္ဓာဒီနှစ်အကွက်ထဲမှာဘယ်အကွက်ထဲမှာအဲ့ဒီခန္ဓာကနေပြီးတော့ထပ်လုတဲ့အကြောင်းကြတော့ဘယ်အကွက်လဲတဏှာဥပါဒံကမ္မဘဝဆိုကြည့်လိုက်အဲ့ဒါဘယ်အကွက်လဲ3ခွက်ပါ3ခွက်အဲ့ဒီ3ခွက်ကအကျိုးလားအကြောင်းလားအကြောင်းပါဗျာအဲ3ခွက်အကြောင်းလုံးလို့ဆိုရင်4ခွက်မှဘာရမှာအကျိုးရမှာအဲ့တော့3ကအကြောင်း4ကအကျိုး3အကြောင်းကကံပါတယ်နော်အဲ့ဒီမှာဘာပါလဲကံပါကံပါတယ်အဲ့ဒီကံကဒီ2ခွက်တည်းကခန္ဓာကလည်းပစ္စုပန်3ခွက်တည်းကကံကလည်းပစ္စုပန်ဆိုတော့အဲ့ဒီ2ခုကိုပေါင်းရင်ယခုဖြစ်စေပစ္စုပန်နှစ်နဲ့သုံးဒီပြောလိုက်ယခုအဲ့ဒီနှစ်ခွဲတက်ကခန္ဓာကနေလှုပ်တဲ့ကံအဲ့ဒီကံကအကြောင်းအဲ့ဒီအကြောင်းကနေပြီးတော့ပြီးရင်ဘာရမှာအကျိုးဘာရမလဲအကျိုးရမှာအဲ့ဒီအကျိုးကဘယ်ကစလဲဇာတိဇရာမရဏနောက်ထပ်တစ်ပံခန္ဓာဖြစ်တာပေါ့နောက်ထပ်တစ်ပံဘာဖြစ်လဲကဲနောက်ထပ်တစ်ပံခန္ဓာကဘယ်လိုဖြစ်လဲဆိုရင်ရတဲ့ခန္ဓာဒီမှာဟိုတဲ့ခွဲကိုထားလိုက်တော့နော်တဲခွက်ကပြီးခဲ့တဲ့ဘွားကလုတ်ခဲ့တာမလို့အခုဒီမှာရနေပြီရနေပြီဆိုတော့2လုတ်တာက3ထရမှာက4 4ဆိုတာကနောင်ဖြစ်လက်တန်းအနာဂတ်ကာလ4ကဘာလဲလဲနောင်ဖြစ်လက်တန်းအနာဂတ်ကသူကအကြောင်းလားအကျိုးလားအကျိုးပါပါအကျိုးအဲ့တော့တို့ခုကြည့်ရမှာကတဲခွက်ကပြီးခဲ့ပြီဖြစ်လို့ထားလိုက်တော့ခုရနေတဲ့ခန္ဓာရဲ့လုတ်တဲ့တရားရဲ့အကျိုးပေးရယ်ဘယ်နှကွက်မြင်ရနှစ်အကွက်ရဲ့သုံးအကွက်ရဲ့လေးအကွက်ရဲ့ပြောကြည့်နှစ်အကွက်ရဲ့သုံးအကွက်ရဲ့လေးအကွက်ရာပြီးသားခန္ဓာရဲ့ခန္ဓာကထပ်လုံးမဲ့အကြောင်းရဲ့ထပ်ရမဲ့အကျိုးရဲ့အဲ့ဒါသုံးခွက်မြင်ရမယ်ဟုတ်လားအဲ့တော့ကုသိုလ်တော်ကောင်းလို့ကုတရားနေတဲ့ခန္ဓာကနေပြီးတော့ဒီနေ့ဆိုကုသိုလ်တွေလုပ်တယ်ကုသိုလ်တွေလုပ်လာသည်ဒီခန္ဓာကလုပ်တာဘယ်အကွက်လဲကခန္ဓာအားလဲနှစ်ခွက်လဲကခန္ဓာကနေပြီးတော့လုပ်တာကဘယ်အကွက်လဲအဲ့ဒီမှာကံမဘဝဆိုတာကံမပါဘူးလားအဲ့ဒါကုသိုလ်ကံအကုသိုလ်ကံနှစ်မျိုးဒီနေ့ကတော့ဒါနတွေလည်းပြုတယ်သီလတွေလည်းစောင့်တည်တယ်ဆိုတော့အကုသိုလ်ကံနဲ့ကုသိုလ်ကံမှာဘာကံလုပ်တယ်လဲကုသိုလ်ကံမဘဝပြည့်စရာဇာတိလူဇာတိနတ်ဇာတိဂျမဇာအကျိုးပေးမကောင်းလားကျိုးပေးကောင်းတယ်ဆိုတာတခြားကြောင့်လားကုသိုလ်ကံကြောင့်ကုသိုလ်ကံကသမယလှုပ်တာလားကိုလှုပ်တာလုတ်တဲ့ခန္ဓာကိုယ်ဟာ2လုတ်တဲ့အကြောင်းက3ရမယ်အကျိုးပေးက4အကျိုးပေးဆိုတာကဒါနောင်ဘဝတွေနော်နောင်ဖြစ်လက်တဲ့အနာဂတ်ကာလနောင်ဘဝတွေအတွက်ပေါ့အဲ့တော့ဒီရတဲ့ခန္ဓာကနေပြီးတော့ကုသိုလ်ကံတွေလုံးလိုက်မယ်ဆိုရင်လူဇာတိနတ်ဇာတိဗြဟ္မာဇာတိတွေကိုအနာဂတ်မှာရနိုင်တယ်တဲ့မြင်လားအကဲဒီခန္ဓာကနေပြီးတော့ဥပုံမဆောင်ပြဘူးဒါနတွေလည်းမပြုတ်ပြဘူးဘဝနေပြီးတော့နော်လောဘတွေဒေါသတွေနဲ့အချင်းကုန်တယ်အကုသိုလ်တွေနဲ့အချင်းကုန်တယ်ဆိုရင်ဒီခန္ဓာကနေပြီးတော့နေကွယ်ခန္ဓာကနေပြီးတော့ကံတော့ကံပဲအကုသိုလ်ကံဖြစ်သွားတယ်အကုသိုလ်ကံအကြောင်းလုံးမဲ့ဆိုရင်ဟိုအနာကမှာအပယ်လေးပါငရေတိရစ္ဆာန်ပိဋ္ဌာအတုရကေဆိုဆိုတဲ့အပယ်လေးပါဇာတိမရဘူးလားဒါ तू ကဘာကံဖြစ်သွားလို့အကုသိုလ်ကံက तू များလှုပ်ထားလားခန္ဓာကလှုပ်လားခန္ဓာ
မိမိတို့ခန္ဓာကနေပြီးတော့ရတဲ့နှဲ့ခွက်ကနေပြီးတော့သုံးခွက်ကအကုသိုလ်ကအကြောင်းလှုပ်လိုက်တဲ့အခါကျတော့လေးခွက်မှာဇာတိတော့ဖြစ်ပါလေသို့ပေမဲ့အပေလေးပါဇာတိတွေကောင်းတဲ့ဇာတိလားမကောင်းတဲ့ဇာတိလားအဲ့ဒါလက်ရှားလှုပ်တာလားကံနေလှုပ်တာခန္ဓာကဘယ်ခွက်ပြုလို့တဲ့ကံကရမယ်အကျိုးပေးကအဲ့ဒီမှာခန္ဓာကနေပြီးတော့ကုသိုလ်ကံလုပ်မယ်ဆိုရင်လေးခွက်မှာလူနတ်ဗျမအကျိုးပေးမကောင်းလားခန္ဓာကဘယ်ကွယ်လုပ်မယ်တရားကအကုသိုလ်ကံနေလုပ်မယ်ဆိုရင်ငရေတရိစ္ဆာမိတ္တအတုတကယ်ကောင်းတဲ့နေရာလားမကောင်းတဲ့နေရာကောင်းနေရာအဲ့တော့ခန္ဓာရဲ့လုပ်မယ်တရားရဲ့အကျိုးပေးရဲ့ပြောကွက်တယ်နေလဲပြောရင်အဲဒါတော့သိရရင်ပဲအဲ့ဒါခန္ဓာလမ်းစဉ်ကိုသိတာပဲလေအဲ့ဆိုရင်ကိုနေတိုင်းလုံးနေတဲ့အလုပ်တွေမှာငါဒီဟိုဘက်အကျိုးပေးမှာငါလုပ်တဲ့ကံဒီဘယ်အကျိုးကိုပေးတော့မယ်ဆိုတာမမြင်ရဘူးလားအဲ့နေတိုင်းလုံးနေတဲ့အထက်မှာအဲ့ဒါပဲလေကုသိုလ်ကောင်းလို့ရနေတဲ့ခန္ဓာကနေတိုင်းလုံးနေလားအဲ့ဒါပဲကုသိုလ်ကံဖြစ်လိုက်အကုသိုလ်ကံဖြစ်လိုက်အကုသိုလ်ကံဖြစ်လိုက်ကုသိုလ်ကံဖြစ်လိုက်အဲ့ဒါနဲ့ပဲအချိန်နေကုန်ပြီးတော့ဟိုဘက်ဇာတိတွေကိုဟိုဘက်သွားမဲ့အကျိုးပေးတွေကိုဒီကနေလုံနေတာနော်ပိဿုပံကနေလုံနေတာဒီအနာဂတ်လွယ်အကျိုးပေးပဲအနာဂတ်မှာကပေးမှာကအကျိုးပေးမှာကကိုလုံတဲ့အကြောင်းတိုင်းအကျိုးပေးမှာပဲဒါကြောင့်မလို့မြတ်စွာဘုရားကအဲ့ဒီအကျိုးပေးတွေကဘာနဲ့ဥပမာပေးလဲဆိုရင်မှန်ကြည့်တယ်လို့သာမှတ်ထားရတယ်။ဘာကြည့်တယ်လို့မှန်တယ်ကိုပြုံးကြည့်ရင်မဲကြည့်ရင်ကုသိုလ်လုပ်ရင်နာဂတ်မှာပြုံးအကုသိုလ်လုပ်ရင်အနာဂတ်မှာမဲကုသိုလ်လုပ်ရင်ပြောပြောကုသိုလ်လုပ်ရင်အနာဂတ်မှာမဲရာပြောင်းလာရင်ရောမနေတော့ဘူးတရားပြောနော်ကုသိုလ်လုပ်ရင်ကုသိုလ်လုပ်ရင်အနာဂတ်မှာအနာဂတ်ကဘာနဲ့တူလဲမှန်မှန်အနာဂတ်ကဘာလဲအဲလူကဒီကြည့်တဲ့လူကကြည့်တဲ့လူကအကြောင်းဟိုမှာပေါ်နေတာကအကျိုးလေဟုတ်လားလှုပ်တဲ့လူကအကြောင်းရမှာကအကျိုးအခုသူတော်ကောင်းတို့မှန်ကြီးကိုထောင်းလာပြီးတော့ကိုကပြုံးကြည့်တယ်ဆိုရင်မှန်လဲမှာဘာဖြစ်နေမဲကြည့်တယ်ဆိုဒီဘွားမှာကုသိုလ်တွေလုံးနေလားဒီအနာကမှာပြုံးဖို့ပေါ့မှန်တဲ့ကိုဘယ်လိုကြည့်တာလဲတူဒီဘွားမှာအကုသိုလ်တွေလုံးနေလားဒီအနာကမှာအပယ်လေးပါးကိုကြားလာသည်မဲဖို့ပေါ့အဲ့ဒါမှန်တဲ့ကိုဘယ်လိုကြည့်တာလဲတူအဲ့တော့ကိုလုံးနေတဲ့ကုသိုလ်ဖြစ်ရင်ငါဒီအနာကမှာကောင်းတဲ့ဘွားကိုရတော့မယ်ဆိုတာပြုံးပြုံးလေးသာသေးသွားတဲ့အဲ့ဒါကိုမိုးကိုဆရာတော်ဖခင်ကဘာသေးလို့ပြောလဲပြုံးသေးဘာသေးလဲအကုသိုလ်ဆိုလဲပြုံးသေးဒါပေမဲ့လို့ညာနှုံးရတော့မပြုံးနိုင်သေးဘူးသူကဟုတ်လားဘာကြောင့်လဲဆိုတော့30တပုံလွင့်သွားအောင်မှာမလို့နော်ညံနဲ့ပြုံးမှညာနှုံးပြင်ပြုံးနိုင်မှာနော်အကုသိုလ်တွေလှုပ်ပြီးတော့သေသွားမယ်ဆိုရင်တော့ဘလို့သေးလဲမဲ့သေးပါသေးလဲအကုသိုလ်တွေလှုပ်သေးရင်ကုသိုလ်တွေလှုပ်သေးရင်ကုသိုလ်တွေလှုပ်သေးရင်အကုသိုလ်တွေနဲ့သေးရင်ဘာနဲ့သေးမလဲဘာနဲ့သေးမလဲကုသိုလ်နဲ့တင်မယ်လို့ပါဘယ်လိုတင်မလဲဆိုမှပြုံးတယ်လို့ပြောလေရောတော်တော်ပု္ပ္ပစာကို question ကိုနားလဲတဲ့လူတွေလည်းတယ်လို့ဘာနဲ့တင်မလဲဘယ်လိုတင်မလဲဘာနဲ့တင်မလဲဆိုရင်ကုသိုလ်နဲ့တင်မယ်ဘယ်လိုတင်မလဲလို့မင်းမပြုံးတယ်တင်မယ်သူကပြုံးတယ်ပြောနေတာနော်ဘာနဲ့တင်မလဲကုသိုလ်နဲ့တင်မယ်ဆိုရင်ဝါတွေမှာဥပုပ်တွေညဲညဲအောင်လို့နော်ဥပုသ္စောင်းနိုင်တဲ့ကုသိုလ်လေးလို့ကုသိုလ်လည်းလုပ်တဲ့သီလလည်းစောင့်တည်တဲ့လာလာလည်းမြဲတဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဝါထွင်းသုံးလလုံးဥပုပ်မြဲတဲ့လူဆိုရင်ဘလို့သိသိမလဲပြုံးနေသေးတယ်မိမတကရောမတကဆိုရင်တော့အဲ့ဒါကိုယ့်အပေါ်ပဲနော်နော်တရားတွေဟာဥပုသ္စောင်းနဲ့ကိုယ်မှာစိုက်မပိတ်နိုင်ဘူးဟုတ်လားတရားတွေဟာအကြောင်းခံဖေဟာယောဂီဝိဆောင်လေးတွေနဲ့အညိုလေးတွေနဲ့အဖြူလေးတွေနဲ့သွားတယ်သူ့မှာဟိုမှာချွေးတန်လလုံးလုံးနဲ့အလုံးလုံးနေရတယ်ဆိုတဲ့အောက်ကရှစ်ဖို့တော့ကောင်းတယ်တော့အဲ့ဒါဘုရားဘာသာတယောက်ဖြစ်နေပြီးတော့ဘာသာကြီးသွားတဲ့အချိန်တွေမှာစီးပွားရေးလုံးနေဆိုရင်ဘာဖြစ်ဖို့ကောင်းရှစ်လည်းမရှစ်ပါဘူးဒီလိုတွေကနော်အရှက်ကြောတွေလည်းပြတ်နေတာဟောပါရှစ်ဖို့ကရှစ်အမှန်ကလည်းမသိတော့ဘူးသူကဘာဖြစ်လဲလောဘလွှမ်းလာလာလောဘလိုချင်တဲ့စိတ်တွေဖြစ်နေတာဖြစ်တဲ့အတွက်သူကသူဥပုသ်ဆောင်သွားတာသူအားလို့သူသွားတာငါဘာဖြစ်လဲမအားတော့ဘာဖြစ်လဲမသွားဘူးဗောသူကဟုတ်လားမသားတော့မသွားဘူးဆိုတော့ तू ကလောဘတွေဒေါသတွေနဲ့အဲ့ချိန်မှ तू တင်မယ်ဆိုရင်ဘယ်လိုတည်တည်မလဲ
အဲမဲ့တေတေမှာဟုတ်လားအဲ့တော့သူတော်ကောင်းတို့ကမဲ့တေမဝဲနဲ့ဘယ်လိုဖြစ်အောင်လုပ်အောင်ကျုံးတယ်ဖြစ်အောင်ဒါကြောင့်ဒီတပတ်မှာ9ရက်တည်းမှာ4ရက်ကလေးကတော့လဲလိုက်ပေါ့ဘယ်တော့ပဲဟိုဘက်မှာသင်းကိုရာချီထောင်ချီရမယ်ပြောပြောအဲ့ဒါကဘဝတန်တရာအဆက်ဆက်လားတဘဝတည်းလားစီမဥစ္စာဆိုတာတဘဝပဲနော်အခုပြုတဲ့ကုသိုလ်တွေကြတော့အခုနာလိုက်တဲ့တရားတွေကြတော့တဘဝတည်းလားတတန်တရာလုံးလားတတန်တရာပါအဲဒါကြမလို့ဘာပြောလဲလူကြီးတွေကဘာပြောလဲနော်မျက်စိမျက်တောင်တစ်စုံကိုမကြည့်နဲ့မျက်စိတစ်စုံကိုကြည့်ဘယ်လိုလဲမျက်တောင်တစ်စုံဆိုတာကဒီတဘဝတည်းနဲ့မကြည့်နဲ့လို့ပြောတာတတန်တရာလုံးစာကိုကြည့်ဒီလိုပြောတာနော်အဲတဘဝတည်းကြည့်တဲ့လူကတော့တော်သူဥပုပ်ရဲ့ရောက်ရောက်ဘာရဲ့ရောက်ရောက်အသက်ကြီးကြီးယောဂတူတူငါစီဝါငါရှာမှာပဲငါရှာမှာငါစားရမှာပဲဆိုတဲ့လူတွေကအများကြီးလေဟုတ်လားဘသူသေးသေးငတိမှာပြီးရောဒါကြောင့်မို့ခင်ဗျားတို့ဒီလိုနေရတာပေါ့ဟုတ်လားအဲ့ဒီစိတ်ဓာတ်တွေရှိနေသေးရဲ့ကလပတ်လို့လူတွေကဘယ်တော့မှလွတ်မို့လွတ်မို့ကျွတ်မို့ချမ်းသာမို့ဆိုတာဖြစ်မှာမဟုတ်ဘူးအဲ့တော့ဘာလို့ရလဲဒီမျက်တောင်တစ်စုံလောက်ကလေးတဘဝတိုင်းတွေမကြည့်ဘဲနဲ့မျက်စိတစ်စုံဟိုးအဝေးဒီလန့်ကြည့်ရမယ်တတန်တရာလုံးစာအတွက်ကြည့်ရမယ်လို့ပြောတာနော်တတန်တရာလုံးစာလည်းကြည့်ရမယ်ဆိုတော့ဒီစီးပွားလေးလည်းရှားရမယ်ဒီခုတာရီသမီးစီးပွားရေးအလုပ်တွေလည်းလုပ်ရမယ်ယခုလို9ရက်မှ10ရက်ဥပုသ်ဆောင်တဲ့အလုပ်လို့ဒါနပြုတဲ့အလုပ်လေးရောမလုပ်သင့်ဘူးလားအဲ့လိုလုပ်လို့ဆိုရင်ဒီခန္ဓာကနေပြီးတော့လာကုသိုလ်ကံတွေဖြစ်သွားတယ်အကြောင်းအဲ့ဒီအကြောင်းတွေကောင်းရင်ဟိုဘက်မှာအကျိုးပေးတွေမကောင်းလားအဲအဲ့ဒါကမှန်တဲ့ကိုဘယ်လိုကြည့်လဲပြုံးကြည့်တာဒီနေ့ဆိုရင်ဘယ်လိုကြည့်တာလဲတူလဲແມ່ປ ્યો ງຈີດານແລ້ວດີແລ້ວຍີຕາມາຜິດໂຕລະອ െയി ຍောင်းຫຍັງແມ່ຈີດາမျိုးຜິດຕ້ອງບໍ່ເນາະອ െയി ຍောင်းບີສູ່ລະຊິກິເລດາດີຈາຄູຕົວຫຍັງບໍ່ລູຜິດຕ້ອງບໍ່ແມ່ແລ້ວດີນີ້ຕະນີ້ຫັ້ນເນາະບໍ່ແມ່ນແລ້ວເນາະເນາະເນາະຫມောင်ຫມောင်ມາລະປ່ຽນຕົວຫມောင်ມາປ່ຽນຕົວນັ້ນແລ້ວລင်းປ່ຽນໃຫ້ອ െയി ມານັ້ນແລ້ວອະລົກລົກຫນີຫາບໍ່ແມ່ອະລົກລົກແລ້ວສູ່ປ ્યો ອໍບໍ່ແມ່ໂຫກິດສາດີກິດສາຫມောင်ມາປ່ຽນຕົວບີສູ່ຫຍັງອ െയി ແລ້ວຍောက်ກໍຫມောင်ຍໍບໍ່ມາລົກລົກມຍາດໍອູ້ງາອ െയി ຫັ້ນແລ້ວວິນຕົວແມ່ຕັ້ງລະວິນຕົວລະແລ້ວສູ່ຫຍັງအဲဘယ်လိုဖြစ်သွားလဲဒီနေ့တနေ့လာလုံးတွေပြုံးစရာလေးဖြစ်သွားမှာဟုတ်လားဟုတ်ပြန်မေးပါဦးမယ်ခန္ဓာ၅ပါးကဘယ်ကွက်ထဲမှာလုံးမဲ့တရားကအကျိုးပေးမှာကနေ့ကွက်လည်းကသာကနာလေးပြောသုံးကွက်လည်းမှာကံတော့ကံမဲ့ကုသိုလ်ကံလုံးမဲ့ဆိုရင်ဘယ်ဇာတိတွေရလူဇာတိနတ်ဇာတိဆိုတော့ဘုံလို့စုံလိုက်တဲ့ဆရာတော်ဖျားကြီးလေးရေးတဲ့စာထဲမှာလေကံကြောင့်ယုံနံပေါ်ဆိုတာလေဗါတယ်လေကံလို့ရင်ခန္ဓာ၅ပါးခြုံလိုက်ရင်ယုံနဲ့နံခုမတော့ကလည်းအတိတ်တုန်းကလည်းသင်္ခါရကံကံကြောင့်နေခွက်ထဲမှာခန္ဓာ၅ပါးယုံနဲ့နံပါကံကြောင့်ပါပေါ့အဲဒီမှာလည်းပဲ၃ခွက်ထဲမှာကံလေးလုံးမယ်ကမ္မဘဝပြည့်စရာဇာတိဇာတိဆိုတာအပေါ်ကြည့်လိုက်ခန္ဓာ၅ပါးခြုံလိုက်ရင်ယုံနဲ့နံဆိုတော့ကံကြောင့်ပါပေါ့အဲအဲ့ဒါကိုပြောတဲ့ဆရာတော်ကြီးကကံကြောင့်ယုံနံပေါ့ဆိုလာလေဒီမှာလည်းကံကြောင့်ယုံနံပေါ်ကံလေလို့ရင်ဘာတွေပေါ်လဲပေါ်လာတော့ယုံနံပေါ်လာတော့မှန်လေကုသိုလ်ကံလို့ရင်လူဇာတိနတ်ဇာတိမြမဇာတိသူကတိယုံနံပေါ်အဲဒီဒီခန္ဓာကံလေပြီးတော့အကုသိုလ်ကံလေလုံးမယ်ဆိုရင်ဇာတိတော့ဇာတိပဲအပယ်လေးပါယုံနံနေဖြစ်ကုန်မယ်နော်ခွေးတွေကြောင့်နေလဲသူတို့လဲခန္ဓာ၅ပါးယုံနံနှစ်ပါးပဲလူတွေလဲခန္ဓာ၅ပါးယုံနံနှစ်ပါးပဲအဲ့ဒီအရာတွေဟာဒီဒီကံကနေပြီးတော့ခွဲပြေးသွားတာပဲအဲ့တော့နေခွက်ခန္ဓာလုံးမဲ့အကြောင်းကုသိုလ်အကြောင်းဆိုရင်လူဇာတိနတ်ဇာတိမြမဇာတိမကောင်းတဲ့ယုံနံလားကောင်းတဲ့ယုံနံကောင်းတဲ့ယုံနံအကုသိုလ်ခန္ဓာကုသိုလ်ခန္ဓာကုသိုလ်ခန္ဓာမဲ့တေမာလားပြုံးတေမာပြုံးတေမာဒီလမဒီလားလေဥပုသ်ရှင်မယူလို့လားယူလို့လားဒါနတွေမစောင့်ဒီဒါနတွေမပြုလို့လားပြုလို့လားပြုလို့ပါအဲအဲ့ဒါနေခွက်တဲ့ခန္ဓာကကနေပြီးတော့သုံးခွက်တဲ့ကအကြောင်းနေလို့တာနော်အဲ့ဒီအကြောင်းလေးကိုကိုကအကုသိုလ်ကံလေးလုံးမယ်ဆိုရင်တော့အပယ်လေးပါးတွေဖြစ်ကုန်မယ်တဲ့။ဒါကြောင့်မြတ်စွာဘုရားကမင်းတို့နိဗ္ဗာန်မရောက်တော့မှကွာတဲ့ဒီနေရာမှာကံမှာအကုသိုလ်ကံတော့သေးသေးကြီးကြီးမလုံနဲ့တဲ့။ရှင်လည်းမတတ်နဲ့တဲ့။ပွဲစိတ်လည်းမတတ်နဲ့တဲ့။ဟောဟိုလွားတွေကျွဲတွေအကောင်ကြီးတွေတော့မတတ်ပါဘူး။ရှင်တို့ကြဘာဖြစ်လဲ။ရှင်လည်းအသက်နဲ့ပဲဟိုကျွဲတွေနွားတွေစင်နေလဲဘောကအကောင်ကြီးတာပဲရှိတယ်။ဒီကအကောင်သေးတာပဲရှိတယ်။အသက်ချင်းကတော့အတူတူပဲလေ။ဒီမှာလည်းအသက်ရှိတာပဲခမလည်းအသက်ရှိတာပဲဒီသီးသီးလေးကြတော့သူကနိုင်တာဟုတ်ချင်းကြတော့ဒီလူတွေကဘာဖြစ်လဲစင်းကြတော့မနိုင်တော့ဘူးမနိုင်တော့သူတို့မလက်ရဲဘူးချင်းကြတော့ဘာဖြစ်လဲနိုင်နေပွက်စိတ်ကြချဘိုးကြအဲ့ဒါနိုင်ရစားဆိုတာအဲ့ဒါပြောတာဟုတ်လားဘာဖြစ်လဲနိုင်ရ
အဲလူတွေအဲ့လားပဲနိုင်နိုင်တယ်လို့လုတ်ပြစ်တာပဲပေါ့နော်အခုလဲအဲ့ဒီလိုပဲချင်းကြတယ်ငါတို့ကနိုင်တာဘူးနော်ဟိုအကောင်သေးရင်နိုင်တယ်အကောင်ကြီးရင်အကောင်ကြီးကြီးသေးသေးအသက်ချင်းကလူလူပဲဒါကြောင့်မြတ်စွာဘုရားကတီးတီးလေးဆိုပြီးတော့လဲမတတ်လဲလဲသူ့မှာလဲအသက်ရှိတယ်သူ့မှာလဲဗာလဲအဲ့ဒါတမ်းပြီးရင်ပါဠိပါဠိကံမယ်လေပါဠိပါဠိကံအခုတို့ကံလုံးမိမယ်ဆိုရင်သူမဲ့သေးသွားမှာပေါ့ဘာဖြစ်သေးလဲဘုရားလုံးမလက်ကတော့အလုပ်ပေးမှာမြတ်စွာဘုရားဟောတဲ့အရာလေးကိုပြောပြတယ်မြတ်စွာဘုရားကမင်းတို့ငါဘုရားနော်ရာဇဂျိုပြည်ဝင်လုံးဝမှာနေတော့သုံနာဝတ္တသမနှစ်ပေါင်း90နော်ဘုရားရှိနေတယ်အသက်ရှိနေတယ်နော်နှစ်ပေါင်း90ဝတ္တတာနော်နှစ်ပေါင်းမလောက်လဲ90ဘုရားကိုတစ်ခါမှမလှူဘူးနော်ဒါကြောင့်သေတဲ့ကငရဲကြသွားတာလीဟုတ်လားမသေးခင်မှာကိုဝတ်လို့ဩရတယ်ဆိုတာဟုတ်လားမြတ်စွာဘုရားတာဝုဒ္ဓိမနေတော့နန္ဒဗါလဲနွားတတမနှစ်ပေါင်း90လောက်နွားတတ်တာနော်နှစ်ပေါင်းမလောက်လဲနှစ်ပေါင်း90လောက်နွားတတ်တာဘုရားအကြောင်းကိုတစ်ခါမှလှူရကောင်းမှာဒါဆိုသူဟာနေစဉ်နဲ့အမြဲလုံနေတာဒီကုသိုလ်ကံလားအကုသိုလ်ကံအကုသိုလ်ခန္ဓာကဘယ်ကွယ်ထဲမှာဝတ်တွေတတ်တာနွားတွေတတ်နေတဲ့အကြောင်းတရားကဘယ်ကွယ်ထဲမှာအဲ့ဒီအကြောင်းတရားတွေကကံကကုသိုလ်ကံလားအကုသိုလ်ကံလားအခုတို့ကံကအကျိုးပေးလိုက်တဲ့အခါကျတော့ဇာတိကရတော့ရပါတယ်ငရဲဇာတိကျသွားတာအောက်ကိုကျသွားတာနော်အပယ်လေးပါးကိုကျသွားတဲ့ဆိုတော့သူဒီပြုံးသေးလားမဲ့သေးလားမဲ့သေးပါဗျအဲ့ဒီမဲ့သေးကသူများလှုပ်တာလားကိုလှုပ်တာကိုလှုပ်တာကြောက်ရွံ့ကောင်းတယ်နော်အဲမြတ်စွာဘုရားကပြောတယ်နော်ဘဝမှာအသက်ရှင်နေခြင်းတော့အတူတူပဲသူလည်းအသက်ရှင်နေတယ်ကိုလည်းအသက်ရှင်နေအသက်ရှင်နေခြင်းတူပေမဲ့လို့လူလို့ခေါ်လာခြင်းတူပေမဲ့လို့အကြောင်းမတူဘူးတဲ့ဘာမတူဘူးလဲဘုဒီလူတွေလဲတရားဝဲပြီးရင်ပြန်သွားကြည့်လိုက်လမ်းမှာလူတွေအများကြီးတွေ့မှာပဲရက်ွက်ထဲမှာလူတွေအများကြီးတွေ့မှာသူလဲလူပဲကိုလဲလူပဲလူရင်းမတူဘူးလားတော့ပဲမဲ့လို့လုံနေတဲ့လှုပ်လာတဲ့အကြောင်းတရားရင်တူလားယောဂီတို့ကဒီနေ့တနေ့လာမှာသီလတွေခံယူသွားတယ်ကုသိုလ်တွေလုပ်သွားတယ်တရားတွေထိုင်သွားတယ်ဆိုတော့မကောင်းတဲ့လှုပ်လားကောင်းတဲ့လှုပ်လားပုံလူတွေကျတော့လောဘဒေါသတွေနဲ့နေတယ်ဆိုတော့ကိလေသာအလုပ်ပေါ့အကယ်၍မသေးသွားမယ်ဆိုသူတို့ကဘယ်လိုသေးလဲဒီလူတွေကမင်းတော်တော်ဟုတ်တော့လားနော်ဒီနေ့တရက်တောင်တော်တော်ဟုတ်တယ်နော်နော်ဒီလူတွေကဘလို့သိမလဲဟုတ်လူတွေကအဲအဲ့ဒါပဲအဲ့တော့ကိုကလည်းနောက်နေ့တွေမှာသူတို့လိုပဲသွားလို့မယ်ဆိုကိုလည်းဘလို့ဖြစ်တော့အဲအဲ့တော့ဘလို့သေးသေးနိုင်အောင်ကြိုးစားကိုအိမ်မှာနေရင်လည်းပဲနော်အားအားတဲ့ချိန်လေးတွေမှာကုသိုလ်လုပ်မယ်အားအားတဲ့ချိန်လေးမှာသီလစောင့်တည်မယ်အားအားတဲ့ချိန်လေးမှာတရားနာမယ်ဆိုရင်ကိုလည်းပဲပြုံးသေးသေးနိုင်တာပေါ့ဟုတ်ပြီဒါကတော့ခန္ဓာရဲ့လှုပ်တဲ့အကြောင်းရဲ့ရတဲ့အကျိုးရဲ့ဟုတ်လားအဲဒါကတော့သုံးတော့ကဖုံးဖုံးလို့ပြောသလိုဗာလန်းလဲကံလန်းဗာလန်းလဲအဲအဲ့တော့မြတ်စွာဘုရားကအဲ့ဒီလမ်းလောက်နဲ့ဉာဏ်နဲ့မနေဘဲနဲ့ဉာဏ်လန်းကိုလည်းရှောက်တယ်ဗာလန်းလဲဉာဏ်လန်းဟုတ်ပြီဉာဏ်ဆိုတာကနှစ်ခွဲ့နဲ့သုံးခွဲ့ကြားထဲမှာမဂ္ဂသစ္စာရှိတယ်နော်ဘာသစ္စာလဲမဂ္ဂသစ္စာဆိုတာအလုံးသိပြီလားသမာဓိမဂ်ခင်ဘယ်နှပါတတိထာဝရိယဆိုင်သမာဓိတိပြန်ပြောကြည့်ပါဦးတတိယဝရိယဆိုင်သမာဓိသမာဓိမဂ်ခင်3ပါးဟုတ်ပဲပညာဉာဏ်နဲ့ကြည့်ဆိုတော့ပညာမဂ်ခင်ကဘယ်နှပါးနှစ်ပါးအဲ့ဒါဘယ်ခွဲ့နဲ့ဘယ်ခွဲ့ချာဟုတ်ပြီနံပါတ်1ဘာထားမလဲဘသူကိုဘသူတတိထားမလဲအဲဖုံးမလို့မနေ့ကတော့ပြောလိုက်သေးတယ်ကိုယ်အိမ်မှာနေရင်လည်းနေကောင်းကောင်းမကောင်းကောင်းဘာနဲ့နေရနေမကောင်းလဲနေကောင်းလဲအဲဒါရင်းနဲ့နေတဲ့ဆိုရင်ငါတွေသူတွေလို့သိမလားယုံနံလို့သိမလားဟုတ်ပြီယုံနံလို့သိတယ်ဘာထားလို့လဲတတိထားလို့နော်ဝရိယဆိုင်ဝရိယဆိုင်ဆိုတော့ကြိုးစားမှုလေးရှိလို့ပြောတာနော်အဲဒုလူတွေကကြိုးတော့ကြိုးစားတယ်ဘယ်အချိန်ကြိုးစားလဲဆိုနေမကောင်းမှနော်ကြမ်းမရမကောင်းဘူးဆိုရင်တော့သူတို့ငါတော့သိတော့မလားမသိဘူးအဲငါတော့ဘာဖြစ်မလဲမသိဘူးငါဥပုသ်ဆောင်ပါပဲနော်ငါကုသိုလ်လုပ်ပါပဲငါတရားထိုင်ပါပဲဆိုအဲ့ဒီအချိန်ဆိုသူတို့သဲသဲမဲမဲလှုပ်ပြီသူကဒီမှာကြောက်လို့ရတာဘာဖြစ်လို့လဲကျမ်းမာရေးသာကောင်းနေရင်တော့အဲသူကအမှလုံးမယ်မအားရင်မလုပ်ဘူးကျမ်းမာရေးကောင်းနေလို့ဆိုရင်ကုသိုလ်တွေတရားတွေကိုသူကအမှလုံးတယ်အဲတခုခုဖြစ်လာပြီးနေမကောင်းဖြစ်လာပြီးဆိုရင်တော့အသေးအံလုပ်ပြီးအဲ့ဒါအဲအဲ့လိုမျိုးဖြစ်နေတယ်အဲ့တော့ဒီခန္ဓာကိုယ်ကြီးကနေစဉ်နဲ့အမြသူကကောင်းနေလို့ထင်နေတာမကောင်းဘူးဒီခန္ဓာကမြတ်စွာဘုရားကရတဲ့နေ့ကစသေတဲ့နေ့အထိဒီခန္ဓာကိုယ်ကြီးကိုမြတ်စွာဘုရားကဗာသစ္စာလို့ဟောတာချမ်းသာတယ်ဟောလားဆင်းရဲတယ်ဟောဆင်းရဲတယ်အဲဒါကြောင့်ဒီဆင်းရဲစေတဲ့ဒီခန္ဓာကိုယ်ကြီးဟာဒုက္ခမဟုတ်ဘူးတဲ့ဒုက္ခတက်တက်တာလည်းဖြစ်နေအဲ့ဒါကိုကိုကတတိလေးထားပြီးတော့ကြမ်းကြမ်းမာမာရှိတုံးကိုမကြိုးစားရမှာလားကြိုးစား
ူသားဆိုတာကတရားစခန်းလို့တနေကုန်ကြီးအိမ်မှာယောဂီလို့နေနေရဖို့ဒီလိုပြောတာမဟုတ်ဘူးအားရင်အားတဲ့အချိန်လေးမှာဖျားရှိခိုးလိုက်အားရင်အားတဲ့အချိန်လေးမှာတရားနာလိုက်အားရင်အားတဲ့အချိန်လေးမှာတရားမှတ်လိုက်ဟုတ်လားဘုန်းတော်ခဏခဏပြောပါတယ်ဆိုကြပါစို့ကိုကတဏှာယူမအားဘူးနာယူဝက်ပဲအားတယ်နာယူဝက်လည်းမအားဘူး15မိနစ်ပဲအားတယ်ဟို15မိနစ်လည်းမအားဘူးငါဖျားရှိသည်တော့မထိုင်နိုင်ဘူးဆိုကိုကကိုခုံလေးမှာထိုင်ပြီးတော့မျက်စိကိုမှိတ်ခန္ဓာဘက်ကိုဗာလှဲ့တယ်ညံလှဲ့ပြီးတော့မိမိခန္ဓာထဲကိုညံသွင်းလိုက်တဲ့အခါအော်ငါဟာယုံနံပဲဒီယုံနံဟာထိုင်နေရင်လည်းအိုရာပဲသွားတယ်ထိုင်နေရင်လည်းနာရာပဲသွားတယ်ထိုင်နေရင်လည်းသေရာပဲသွားတယ်ဒီခန္ဓာကိုဟာဒုက္ခသစ္စာပဲသိတဲ့ညာကမက္ခသစ္စာပဲဆိုတော့ငုတ်တုတ်ထိုင်နေရင်လည်းတရားရှုမှတ်လို့မရဘူးလားဤဒီတစ်စက္ကန့်ရရင်တစ်စက္ကန့်တစ်မိနစ်ရရင်တစ်မိနစ်အဲ့ဒီရတဲ့အချိန်လေးမှာကိုကရှုလိုက်မှတ်လိုက်မယ်ဆိုရင်ကိုယ်တဏ္ဍာမှာလောဘမဖြစ်ဘူးကိုယ်တဏ္ဍာမှာဒေါသမဖြစ်ဘူးဆိုကိလေသာမဖြစ်ရင်ညာဖြစ်တာပေါ့ကိလေသာမဖြစ်ရင်ဗာလေအဲ့ဒီလိုအလေးအကျင့်ရှိသွားတဲ့လူကလေအဲတဏှာသွားလဲပဲကိုယ်ပိုင်ကားနဲ့ပဲသွားသွားကားပေါ်ရောက်တာနဲ့ကိုယ်စကားပြောစရာရှိရင်ပြောမယ်စကားပြောစရာမရှိရင်မျက်စိလေးမှိတ်ပြီးတော့ကိုယ်ခန္ဓာဘက်ကိုယ်ကိုညံလှဲ့ပြီးတော့ကိုယ်တရားကိုလှုပ်သွားတယ်နိုင်ငံစည်းသွားရင်လည်းဒီလိုပဲစကားပြောဖို့ပိုင်ပြောမယ်ပြောစရာမရှိရင်မျက်စိမှိတ်ပြီးတော့ခန္ဓာဘက်ကိုဗာလဲအဲ့ဒီအချိန်များကားမောက်သေးရင်အဲ့ဒါအလေကောင်းပဲဟုတ်လားအဲတောင်တွေးမြောင်းတွေးမိုးတွေးဂျိုးတွေးလဲဆိုရင်တော့သေရင်တော့အသေးဆိုးဖြစ်သွားမှာနော်ဒါကြောင့်မလို့တရားအဲ့ဒီလိုမျိုးဘယ်နေရာလေးမှာပဲထိုင်လဲရတဲ့အချိန်လေးမှာ1မိနစ်ရရ2မိနစ်ရရအတော့မဟုတ်15မိနစ်အချိန်ရတယ်15မိနစ်လေးထိုင်လိုက်နိုင်ဝဲချိန်ရတယ်နိုင်ဝဲကလေးထိုင်လိုက်တဏှာကြီးချိန်ရတယ်တဏှာကြီးလေးထိုင်လိုက်အဲ့လိုတရားထိုင်တိုင်းထိုင်မှများလာတဲ့ပုဂ္ဂိုလ်ဟာအလေးအကျင့်ရလာပြီဆိုလို့ရှိရင်သူ့ရဲ့တဏှာမှာဘာဖြစ်လာလဲဆိုတော့ဒီခန္ဓာကိုယ်ကြီးဒီဒုက္ခသစ္စာမိမိဒီဒုက္ခသစ္စာချမ်းသူတွေလည်းဒုနေသူသာဒုက္ခသစ္စာသိတဲ့ညာကမေဃသစ္စာဆိုတော့မိမိခန္ဓာလည်းဒုက္ခပဲသူတစ်ပါးတွေလည်းဒုက္ခပဲဆိုတော့အဲ့ဒီဒုက္ခကိုထင်ထွက်တတ်တဲ့တဏ္ဏမလာဘူးသူကဟုတ်လားအဲ့ဒါတရားလုံးလို့လားတရားအလုံးလုံးလို့လားအဲ့ဒီတရားကလည်းတရားတရားလားဝိပဿနာတရားလားဝိပဿနာတရားဆိုတာသမာဓိမခင်၃ပါးနဲ့ပညာမခင်၂ပါးနဲ့မိမိခန္ဓာကိုကြည့်တာပေါ့နော်အဲ့တော့တတိရှိတယ်ဝိရိယရှိတယ်တမာတိရှိတယ်ဉာဏ်ရှိတယ်အဲ့လိုကိုကိုခန္ဓာကိုယ်ကြီးကိုယုံနာမယ်ရှိတယ်ဒါလောကသစ္စာပဲသိတဲ့ဉာဏ်ကမဂ္ဂသစ္စာပဲဆိုအဲ့ဒီလိုလေးကိုကဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့ကြည်နေမယ်ဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့ကြည်နေမယ်ဆိုရင်အဲကြည်ရဆိုတာဒီလိုပေါ့စောစောကဖုံးဖုံးတို့ပြောသလိုပဲကိုယ်အိမ်မှာနေရင်လည်းမျက်စိလေးကိုမှိတ်လိုက်မယ်မျက်စိကိုမှိတ်ပြီးတော့မိမိခန္ဓာဘက်ကိုကြည်လိုက်လို့ဆိုရင်ထိုင်နေတာဗာလဲဟိယောထိုင်နေလို့သိတာဗာလဲဟိအဲ့ဒါဆိုထိုင်းနေတာငါလားသူလားယုံနာယုံနာတတိဝရိယသမာဓိသမာဓိမခင်သုံးပါးကအဲ့ဒီလိုရုပ်ရှိမှန်နာရှိမှန်သိသွားတယ်နော်ပြီးရင်အဲ့ဒီရုပ်ကိုနာကိုနောက်ကဘာလဲကြည့်မလဲညာနေကြည့်တော့ထိုင်းနေရင်ရောမြဲသလားမြဲပါဘူးပြောရကအိုအိုရကနာနာရကသေသေရဘက်ကိုရွေ့သွားတာနော်အဲကြောင့်လည်းမမြဲတဲ့အတွက်ဖြစ်ပြပါသစ္စာသိတဲ့ညာကအဲ့ဒါဖယားရှိမှသွားထိုင်နေအာထုတ်ရင်လည်းဒီတိုင်းအာထုတ်လို့ရတယ်ကိုအားလို့ခဏလေးထိုင်ကုန်မှထိုင်ပြီးတော့အဲ့လိုမျိုးတွေနှလုံးသွင်းမယ်ဆိုရင်လည်းသွင်းလို့မရဘူးလားအဲမိမိခန္ဓာဘာသစ္စာသိတဲ့ညာကအဲ့လိုသိသွားပြီဆိုဒုက္ခမှန်သိသွားရင်ဒုက္ခကိုမလိုချင်တော့ဘူးဆိုတော့လိုချင်တာပါလေတဏှာမလိုချင်တော့ဘူးဆိုတော့တဏှာမသေးဘူးလားဘာသစ္စာသေးလဲအမှုရံသစ္စာသေးတော့တခြားချုပ်တာလားအကြောင်းချုပ်တာအကြောင်းရှိလို့အကျိုးကဘယ်အကွက်လဲ၄အကွက်ပေါ်လာသည်၃အကွက်လည်းကအကြောင်းကံနေလို့လို့ပေါ်လာနော်အဲ့တော့တဏှာသေးဥပါဒံသေးကံသေးတော့အကြောင်းသမုဒယသစ္စာသေးတော့၄အကွက်ဇာတိတို့ဇရာမရဏတို့လာသေးလားအကျိုးတရားတွေလာသေးလားနောက်ထပ်အကျိုးတရားမလာတာဒီဘယ်နေရာလဲနိဗ္ဗာန်ဘယ်နေရာလဲနိဗ္ဗာန်မှာနောက်ထပ်ဒီလိုဇာတိတို့ဇရာမရဏတို့နောက်ထပ်တစ်ပံအကျိုးပေးတွေလာသေးလားအဲ့ဒါကဘာသစ္စာသေးသွားလို့လဲ။ဟုတ်တယ်။ဘာသစ္စာသေးသွားလို့။သမုဒယသစ္စာကသူ့အလိုလိုသေးတာလားမေဃသစ္စာပွားလို့လား။မေဃသစ္စာကလက်ချသစ္စာကိုကြည်တာလားဒုက္ခသစ္စာကိုကြည်တာ။ဒုက္ခသစ္စာကိုဘာသစ္စာနဲ့ကြည်။မေဃသစ္စာနဲ့ကြည်ပုံလေးပြောထားတယ်နော်။ကိုယ်အိမ်မှာတော်တဲ့ထိုင်နေတာပဲဖြစ်ဖြစ်တရားမှန်နေတဲ့ခါမှာပဲဖြစ်ဖြစ်တရားအားထုတ်တဲ့ခါမှာပဲဖြစ်လေကိုတရားနာပြီးရင်တရားထိုင်ခြင်းလာမှာလေ။ရထိုင်ချင်လာပြီးတော့ထိုင်ပြီးပြီဆိုတာနဲ့နာတိဝါလည်းမထွက်လေဝင်လေလေးရှူမိမိခန္ဓာဘက်ကိုလှက်လိုက်တော့ယုံနံလို့တည်ထိုင်နေရင်မှဒီယုံနံတည်တဖြည်းဖြည်းတဖြည်းဖြည်းနဲ့ပျက်စီးပျက်စီးပြီးတော့သွားတယ်တဲ့ဘုံဘုံတို့ခဏခဏပြောတဲ့ဟိုဥပမာလိုပဲလေရေခဲတုံးဥပမာတော့တို့
ရေခဲစက်ထဲကထွက်လာတဲ့ရေခဲတုံးကြီးတွေထူရိုက်မခွဲပဲနဲ့အဲ့ဒီရေခဲတုံးကိုလည်းတင်ထားကြည့်လိုက်တပြေးပြေးတပြေးပြေးနဲ့ဘာဖြစ်သွားအေးပျော်သွားတာသူကကြီးသွားတာလားသေးသွားလားသေးပါတပြေးပြေးတပြေးပြေးနဲ့ကြီးချင်းချင်းနဲ့သေးတော့ပြီးရင်ပျောက်သွားရောပြီးရင်ဘာဖြစ်သွားအဲ့ဒီလိုပဲဒုက္ခနာကိုကြီးကလည်းတပြေးပြေးတပြေးပြေးအိုးလာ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 နားလာနားလာနားလာအဲ့ပြီးလည်းပြီးတော့သေးလဲသွားတာဘာဖြစ်သွားပြောက်သွားရောအခုဒီလူတွေရေခဲတုံးအဲ့တော့ရေပြောကနီးနေပြီဟုတ်လားရေခဲတုံးမဖြစ်လဲရေပြောကနီးနေပြီအခုနှစ်ပေါင်းကနေလာတာ50 60ဆိုတော့ရေခဲတုံးတွေကရေခဲစက်တွေကဆွဲထုတ်ကစားတော့9နှစ်6နှစ်9နှစ်10နှစ်9နှစ်ဆိုတော့ရေခဲတုံးအဲ့တပိပိကလည်း60 90ဆိုတော့ရေခဲတုံးကသီးသီးပဲကျန်တော့ဟုတ်လားရေခဲတုံးကဘာလဲသီးသီးပဲကျန်တော့တယ်ဆိုတော့ဒီလိုပြောတာနေရမယ့်နှစ်သက်လန်းကနည်းနည်းပဲရှိတော့တယ်လို့ပြောတာနေရမယ့်နှစ်သက်လန်းကဘာလဲဟိုအသက်15နှစ်16နှစ်သမားကသူတက်တန်းအရာနေရမယ်ဆို85သက်လန်းဆိုသူကအများကြီးကြံသေးတယ်85သက်လန်းဆိုသူကဘယ်လောက်ကြံသေးလဲရေခဲတုံးအကြီးကြီးရှိသေးလားပေါ့ဒီလူတွေကတော့အဲ့ဒီလိုနေလာတာကြားတယ်ဆိုတော့85သက်တန်းဆိုတော့80ဆိုရင်ဘယ်နှစ်ပဲကြံတော့အဲ့ဒါဆိုအများကြီးကြံလာလားနည်းနည်းလေးကြံတော့အဲ့တော့သူတော်ကောင်းတို့ကရေခဲလုံးလို့ပဲအရေကဘာဖြစ်တော့ပျော်တော့မယ်နော်နင်းလည်းပဲရှိတော့တယ်နော်နင်းလည်းပဲရှိတဲ့အချိန်လေးကိုအချိန်နေဆွဲမနေနဲ့တော့ဟုတ်လားအချိန်နေဆွဲပြီးတော့ငါအသက်လေ90နေနေရမှာငါပြောလို့မရဘူးငါတို့အမျိုးကအသက်ရှင်မျိုးငါအမေဆိုအသက်90လောက်နေသွားတာငါအဖေဆိုရင်အသက်100ကျော်လောက်နေသွားတာအမေသူနေရတိုင်းကိုနေရမှာမဟုတ်ဘူးဟုတ်လားသူနေရတိုင်းကသူကံနဲ့ကိုကံတူးလားမှန်ပါပါသူကအသက်ရှင်ကြောင်းကံလေးပါရင်ပါမှာကိုကပါချင်မှပါမှာလေဟုတ်လားတချို့အဖေတွေမိတွေအသက်80 90နေတော့လေတချို့သားသမီး15နဲ့16နဲ့လည်းပြတ်သွားတာတွေအများကြီးလေသဘောပေါက်လားသူကံနဲ့ကိုကံတူးလားမှန်ပါပါအဲအဲ့တော့သူတော်ကောင်းလို့ခန္ဓာကိုယ်ကဘာနဲ့တူလဲရေခဲလုံးနဲ့တူတယ်ဆိုတော့60ကျော်လာပြီဆိုရင်ရေခဲလုံးကဘာဖြစ်တော့မလဲအများကြီးကြံသေးတာလားနည်းနည်းကြံတော့အဲဒီထဲမှာ50ကျော် 60 ကျော်တွေဟုတ်လားအဲပြန်စဉ်းစားကြည့်ငါတော့ရေခဲတော့အေးပျော်တော့မယ်သိပြီတော့မကြံတော့ဘူးအဲ့ဒီချိန်မှာဘာသစ္စာပွားဖို့လိုလဲဟုတ်ပြီဘယ်သစ္စာကိုကြည်ပွားရမလဲအဲဒီရုပ်တင်လန်ဒီခန္ဓာဒီဘာတုံးနဲ့တူဟုတ်ပြီဒီရေခဲတော့ဒီတဖြည်းဖြည်းကြီးသွားတာလားသေးသွားသေးပါတတန်းကနေဖို့ကအများကြီးကြံတော့တာလားနည်းနည်းကြံတော့တာဟုတ်ပြီဘာသစ္စာလဲသီးတဲ့ညာကအဲ့လိုလေးသီးသွားပြီဆိုရင်ဒုက္ခကိုမေက္ခကသီးသွားတော့မလိုခြင်းမဆွဲလန်းမပြုလိုဘူးဆိုတော့ဘာသစ္စာသေဘုရားသစ္စာအကြောင်းချို့တော့နာခံလာအကျိုးတရားတွေလာသေးလားအဲအဲ့ဒါတွေတခြားလားနိရောဓသစ္စာအဲသူကြတော့ခန္ဓာတော့ခန္ဓာပဲဟုတ်လားသူကအကြောင်းမလုပ်ဘူးဘာမလုပ်ဘူးလဲအဲမကြောဘူးဆိုတာကသူကမေက္ခသစ္စာပွားတာဘာသစ္စာပွားလဲမေက္ခသစ္စာပွားတော့ဘာသစ္စာသေလဲမူရယသစ္စာသေးတော့နောက်အကျိုးပေးဒုက္ခသစ္စာလာသေးလားအကြောင်းချုပ်အကျိုးချုပ်အကြောင်းရှိအကျိုးရှိဟုတ်လားအကြောင်းရှိတာကဘာသစ္စာမူရယသစ္စာထရမှာကဒုက္ခသစ္စာအကြောင်းချုပ်အကျိုးချုပ်ကြတော့မကသစ္စာနိရောဓသစ္စာအကြောင်းချုပ်အကျိုးချုပ်ကြတော့ဘာသစ္စာနဲ့ဘာသစ္စာမကသစ္စာနိရောဓအကြောင်းရှိအကျိုးရှိကြတော့ဘာသစ္စာနဲ့ဘာသစ္စာအဲ့တော့မြတ်စွာဘုရားကမင်းတို့ရလာတဲ့ခန္ဓာကနေပြီးတော့လုတ်တဲ့အကြောင်းရမယ်အကျိုးဟုတ်လားရလာတဲ့ခန္ဓာကနေပြီးတော့မေဃသစ္စာပွားရင်အကြောင်းချုပ်အကျိုးချုပ်အဲ့တော့မင်းတို့ကွာတဲ့ဒီခန္ဓာကတော့ရပြီးသားဖြစ်နေပြီဒီဘက်မှာလုတ်တဲ့အကြောင်းကိုကုသိုလ်ပဲလုံးမဲ့ဆိုရင်တော့ဘုဘက်မှာအကျိုးပေးတွေကတော့ဘဝကောင်းတွေရမှာပါတဲ့အကုသိုလ်လုံးရင်တော့မကောင်းတဲ့ဘဝတွေသွားမှာပါတဲ့ရလာတဲ့ခန္ဓာကနေပြီးတော့တရားလုံးရင်တော့မေဃသစ္စာပွားရင်တော့ဒီရောဓသစ္စာကိုဆိုင်မှာပါတဲ့ဆိုတော့မြတ်စွာဘုရားကခန္ဓာရတာကတော့အတူတူပဲခန္ဓာရတာကတော့အဲအဲ့ဒီထဲမှာမှသူကကံအလုံးနဲ့ဉာဏ်အလုံးကြတော့အလုံးတူသေးလားဘာရတာကအတူတူကံအလုံးနဲ့ကံအလုံးဆိုဘာသစ္စာလဲဟုတ်ပဲကုသိုလ်ဆိုကောင်းတဲ့ဘဝရောက်မှာဒုက္ခသစ္စာပေါ့မကောင်းတာဆိုအကုသိုလ်ပေါ့နော်ညာလို့ဆိုရင်တော့တခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါခဲအဲ့တော့သူတော်ကောင်းတို့ပြန်ပြီးတော့ညီကုန်းချုပ်ကြရအောင်ရလာတဲ့ခန္ဓာ၅ပါးကဘယ်အွက်တည်းမှာလုံးမဲ့တရားကဘုရားအကျိုးပေးကအေးပါ
ကုသိုလ်တွေလုံးမဲ့ဆိုရင်ဘာသာတိတွေလူနာယမအကုသိုလ်တွေလုံးရင်ငရေတရိစ္ဆာဗိဒ္ဓအတုရကေအဲ့ဒါခန္ဓာ၅ပါးနှစ်ကွက်ကနေပြီးတော့၃ကွက်သမုဒိယသစ္စာနဲ့၄ကွက်ဒုက္ခသစ္စာဟုတ်ပြီနော်အဲ့ဒါကကံလန်းညံလန်းကြတော့နှစ်ကွက်ခန္ဓာရဲ့နောက်ကဘာသစ္စာမဂ္ဂသစ္စာဘာသစ္စာမဂ္ဂသစ္စာဘောရင်သမုဒိယသစ္စာသိပြီးတော့၄ကွက်မှာဘာသစ္စာအဲ့ဒါတခြားလားညံလန်းလားအဲ့တော့ရတဲ့ခန္ဓာချင်းကတော့အတူတူပဲပွားတဲ့သစ္စာ꽈ရင်ရောက်မဲ့အရက်ကလည်း꽈ချားတယ်သဘောပေါက်လားခင်ဗျားတို့တရားချစ်ခင်သူတော်ဇင်များကိုလုံးတဲ့အလို့ခန္ဓာနောက်ကနေပြီးတော့ပွားများမဲ့သစ္စာအတိုင်းကြီးပြီးတော့ရှာလန်းနိုင်ကြပါစေလို့သာနာပြုရင်ဖြင့်သာဓု၃ညင်ခေါ်တော့ကြအောင်စို့